ตัวเลยเนี่ยจู้ซ่าอ้าทุ่มหมู่จังมาสามีบัวไอ้ตั่วจ้ํามาตั่วแล้วญาณแท้เนี่ยพุเบรสจะปองอีโอเนซินตอกบาฮะเบ้ไม่รู้จังล่ะเนี่ยบาจิโลดิโลหลุดตาเลยลูกอ๋อหลุดมาโอเคอ่ะมาไม่ชิดโหลหลุดมาโอเนี่ยไอ้ตัวปูโยจะซ่าเลยมันไม่เตี้ยอ่ะ အင်းတော့ရေးပညာပေးဇလန်းကိုဟာသလေးနော်ပြီးဒရိုက်တာအယုံဦးပွင့်တင်ကြီးစုံနဲ့အတူထက်စီသူထွင်းဒရာဘူးအင်ဒရာဂျော်စင်ပိုင်ဖြိုးသူနဲ့ခါရာရုကပုံဖော်သွားကြမှာပါဒီရုပ်ရှင်ကားကြီးကိုတော့လေဒီဒိန်ဂျာလို့အမည်ပေးထားပြီးဇလန်းစံညွန်ကတော့မိုးနေလွင်ရေးသားထားလည်းဖြစ်ပါတယ်လေဒီဒိန်ဂျာရုပ်ရှင်ကားကိုရုံတင်တဲ့အခါကျရင်ပရိသတ်တွေကြီးတဲ့အခါမောပြေပြီး ကြည့်ရကျုံနှမ်းမှာပါလို့ပိုင်ဖြိုးသူကဆိုပါတယ်ဒီစကားထဲမှာသူ့ဘလို့မျိုးပါဝင်တယုတ်ဆောင်ထားတာလဲဒီကားထွက်လာတော့ပရိသတ်အတွက်အဲ့လိုအမောပြင်းမဲ့ကားတကားတော့ဖြစ်မဲ့သူဟာသဆိုမဲ့အဲ့လို အတင်း လုပ်ယူရဟာသမျိုးမဟုတ်ဖဲနဲ့အဲ့လိုသူပလော့တွေရအဲ့လိုတဖောက်အကြကြနိုင်ရှိရတဲ့ပုံစံလေးပေါ့နော်အဲ့လိုဆိုပရိသတ်အတွက်လည်းအဲ့လိုသူအိမ်တော်ရင်းနဲ့ ပတ်သက်တဲ့မက်ဆေ့ချ်တွေလည်းပါတယ်အဲ့ဆိုတော့ကြည့်ရတာပရိသတ်အချိန်ပေးရတာတမ်းမဲ့ကားလေးဖြစ်မဲ့လို့မျှော်လင့်ပါတယ်ဟုတ် သူအစားပိုင်းအရလိုထုံထုံအားအားပေါ့နော်ဦးလူလူအားတတအဲ့လိုအလိုဝိဒါစားအဲ့လိုကိုကိုကရာဒီရှပ်ပွားကြီးနဲ့ပုံမလာပတ်မလာမျက်မှန်ကြီးနဲ့အဲ့လိုပုံပေါ့နော်အမအဝယ်နဲ့တွေ့ရခါမှာမဝယ်ကသူကပုံစံလေးပြောင်းမိတယ်အဲ့ပြီးတော့အဲ့လိုဒုက္ခရောက်ခံနေချိန်မှာကယ်တင်လိုက်တော့မအဝယ်နဲ့မခံရရအဲ့လိုပေါ့နော်ဟိုသူ့ရဲ့ကျေးဇူးရှင်နှစ်ယောက်နောက်ကိုအစားအဆုံးပုံစံပြောင်းမိလိုက်တာအ
သက်ပြီးအခုလိုပဲပညာပေးခဲ့ပါတယ်အဓိကတော့ဒီကားကပေးခြင်းတဲ့ message လေးကအဲ့ဒီဟိုပါတော့အိမ်တော်ရှိရဲ့နဲ့ဖောက်ပြန်တဲ့ယောက်ျားလေးရဲ့နောက်ပြီးတော့တခါအိမ်တော်ရှိရဲ့ဒါရှိတဲ့ယောက်ျားလေးကိုမှကြိုက်တဲ့အမျိုးသမီးကြီးရဲ့အတွက်ကိုဟိုဘလို့ပဲဖြစ်ဖြစ် result ကဘလို့မှမကောင်းနိုင်ဘူးဆိုတော့ message လေးကိုဒါအဲ့လိုပညာပေးတဲ့သဘောလေးနဲ့ပေါ့နော်ဒီကားကအဲ့လိုလေးကိုရိုက်ထားတာပါ Lady Danger ဆိုတဲ့ရုပ်ရှင်ကားကြီးထဲမှာကုမ္ပဏီဝန်ထမ်းတယောက်အဖြစ်ပတ်ဝန်းသုံးဆောင်မဲ့သူကတော့ခါရပါဒီ lady danger ဆိုတဲ့အတိုင်းပဲဟိုဟာဟိုမိန်းကလေးရာနည်းနည်းအန်ဒီရဲ့အများကြီးပေါ့နော်အဲ့လို lesson တွေပါပဲပေးတဲ့ဟာမျိုးလေးပါပဲဟိုပေါ့ပေါ့ပါအဲ့လို fancy candy လိုမျိုးပုံစံလေးပါပဲဟိုကျွန်တော်လည်းဒီထဲမှာဟိုကျွန်တော်ကို fancy သူရဲ့ရုံးဝန်တန်းပေါ့နော်ရုံးဝန်တန်းအနေနဲ့အဲတရုပ်ဆောင်ရတယ်ပေါ့ပေါ့ပါပါပဲအဲ့လိုဟိုပုံမှန်ဟိုလူငယ်တယောက်လို company ဝန်တန်းဝန်ထမ်းတယောက်ပြီးတော့အဲ့လိုဟိုဘာဟိုအသွားလာလေးပါပဲဟိုခက်ခဲခဲကြီးတော့မဟုတ်ပါဘူးဟာပလေးရတော့ဒါပါစေဟိုဒါပြိတ္တအချစ်ရဲ့ပြိတ္တတွေအားလုံးကိုဒါဟိုပျော်ရွှင်စေရဲ့အဲသူရဲ့အမောတွေကိုဘဝအမောတွေပြည့်စေရဲ့ပေါ့နော်ဆိုတော့အကောင်းဆုံးတော့အပြိတ္တတွေရှိရအောင်လို့တော့ကျွန်တော်ရဲ့အဲဒီကျွန်တော်ရဲ့ style နဲ့ကျွန်တော်အကောင်းဆုံးလုပ်တော့မှာပါ